ိုးချိန်မြောက် GMCU အစည်းအဝေးမှာနေမြေတမတ်မှုမိုင်းရှင်းလျင်းနဲ့အခြား GMCU ရဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်တာတွေကိုဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဒုတိယချိန်မြောက်21ရာစုပင်လုံကြီးလကန်ကျင်းပတော်မှာဖြစ်တဲ့အတွက်တပ်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့ပြစ်ခတ်တိုက်ခိုက်မှုတွေမရှိအောင်ပုံမှုအလေးထားဆောင်ရွက်တော့ဖို့လိုတယ်လို့ပြည်သူ့အဆင့်ပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာပူးတွဲစောင့်ကြည့်ရေးကော်မတီ GMCU ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ကပြောပါတယ်။ဒီကအရင်တော့နေပြည်တော်မှာအရင်တော့ပြပောင်း60ကျော်ကြာကျွန်တော်တို့ဒီဘက်ကရှင်းပေါ်နေတဲ့အတွက်ကြောင့်ဒီနေရာမှာဘာပဲပြောပြောဒီမုံမှန်းနေရှိတယ်။အဲ့ဒီနေရာမှာမရေချမ်းတဲ့အနေအထားမျိုးတွေရှိကောင်းရှိနိုင်တယ်။ဒါတွေကိုကျွန်တော်တို့ကတစ်ခါဒီနိုင်ပြီးတော့မှဒါဒီမုံမှန်းနေသူ့ပေါ်လာတစ်ခါဒီနိုင်ပြီးတော့မှတင်ငယ်ပြည့်ချမ်းအောင်ဆောင်ရွက်တာလေ။ဒါကပုံမှန်ထုတ်ကတော့ကျွန်တော်ဒီနိုင်ဆောင်မပြီးတော့တော့ပါလေအကြံမှာလဲကျွန်တော်တို့ပြောင်းတင်ရင်ကလာတဲ့အစစ်တရားလို့ပြောလို့ဒီအချိန်စီးပွေးကိုလည်းဆောင်ရတော့ဖြစ်ပါလေရမလို့ဒီစီးပွေးလဲအောင်မြင်စွာကျင်းပနိုင်ဖို့လေကျွန်တော်တို့ဘိုင်းမှာလဲတစ်ဖက်ဒီတိုင်းလိုမှာတစ်ခါတက်ကမှုမရှိအောင်ပုံမူအလေးထားဆောင်ရတော့တော့ပါလေဒီအပိုင်းတွင်လုံခြုံရေးနဲ့ပတ်သက်ပြီးရှုပ်ထွေးမှုတွေရှိနေတဲ့အတွက် GMCU ပို့ပြီးကြစ်လက်ခိုင်မအောင်ဖွဲ့စည်းဖို့လိုအပ်ကြောင်းGMCU ဒုတိယဥက္ကဋ္ဌနှစ်ဦးမောင်ငိမ့်ကပြောပါတယ်။ဆိုတော့ဒီကြားကာလမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့နိုင်ငံအနေနဲ့လေလူကြီးဆိုင်ရာဒီရှုပ်ထွေးမှုများကျွန်တော်တို့နည်းနည်းကိုပို့ပြီးတော့များလာတဲ့ဒီထားလေးကိုတွေ့ရပါတယ်။ဒီဟာကျွန်တော်တို့ GMC နဲ့တိုက်ရိုက်ရပတ်သက်မှုမရှိတော့လေကျွန်တော်တို့ GMC အနေနဲ့ကတော့ဒီအပေါ်မှာပို့ပြီးတော့ကြစ်လက်ခိုင်မာစွာဖွဲ့စည်းဖို့လိုအပ်တယ်ဆိုတာကိုကျွန်တော်တို့အသုံးသက်လို့ပဲရပါတယ်။ပြည်သူ့အဆင့်ပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာပူးတွဲစောင့်ကြည့်ရေးကော်မတီ GMCU အနေနဲ့နေမြေတမတ်မှုအရေးကိစ္စတွေမှာစိန်ခေါ်မှုတွေရှိနေသေးတယ်လို့ GMCU ဒုတိယဥက္ကဋ္ဌ1ဗိုလ်ချုပ်စောအိုင်းဇဖိုးကပြောပါတယ်ကျွန်တော် GMC မှာတော့စိန်ခေါ်မှုတွေတော့ရှိနေသေးတယ်လို့ကျွန်တော်ကယူဆပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ရဲ့ဒီအချို့ကိစ္စတွေမှာဆိုလို့ရှိရင်နော်နေမြေတမတ်မှုရတော့လောကောင်ဒီသဘောတရားဒီယူဆရတော့လောက်ပါလေဝိဝါဒကွဲပြားမှုလေးတွေရှိနေတဲ့အနေအထားပေါ်မှာဒါလေးတွေကကျွန်တော်တို့ကသဘောထားကြီးကြီးစိတ်ရှိရထားပြီးတော့ကျွန်တော်တို့ညှိနှိုင်းပူးတွဲပြီးတော့ဖြေရှင်းသွားဖို့လိုအပ်မယ်လို့လည်းထင်ပါတယ်ကျွန်တော်တို့ဒီညဉ့်ဉန်းရေးဟိုကိစ္စတွေကိုကျွန်တော်တို့အကောင့်ထဲညဉ့်ဉန်းရေးဆွေးနွေးပွဲတွေကိုအကောင့်ထဲပုံနေတဲ့အချိန်မှာကျွန်တော်တို့ဒီတိုက်ပွဲတွေမပြတ်အောင်ကျွန်တော်တို့ကထင်းထင်းသွားရမှာဖြစ်တယ်လို့ဖြစ်လာတဲ့ပြစ်ခါတွေကိုလည်းကျွန်တော်တို့ကလက်နဲ့ကိုင်အကြံဖက်မဖြစ်ရှင်းမဲ့နဲ့ကျွန်တော်တို့ကညှိနှိုင်းပြီးတော့ဥတော်ညှိနှိုင်းပြီးတော့ဖြစ်ရှင်းသွားမှာဆိုတာလည်းကျွန်တော်တို့ကယုံကြည်ပါတယ်။ညဉ့်ညရေးဆွေးနွေးပွဲတွေပြုလုပ်နေချိန်မှာဖြစ်ပေါ်လာတဲ့ပြိပက္ခတွေကိုလည်းလက်နဲ့ကိုင်နီးနဲ့ဖြေရှင်းတာတွေမလုပ်တော့ဘဲနှစ်ဖက်ညှိနှိုင်းဆောင်ရွက်ဖို့လိုအပ်ကြောင်းပြောပါတယ်။ပြောင်းလို့အဆင့်ပြစ်ခတ်တက္ကသိုလ်ရစဲရေးဆိုင်ရာပူးတွဲစောင့်ကြည့်ရေးကော်မတီ GMCU အတွက်ငင်းချမ်းလုပ်ငန်းစဉ်ရမုံငွေဆိုင်ရာပေါင်းဆက်ညှိနှိုင်းရေးအဖွဲ့JBC မူဝါဒအတိုင်းပြန်လည်ရည်ဆွဲထားတဲ့ဘတ်ဂျက်ဆွေးနွေးအတည်ပြုတာပြည်ထောင်တိုင်းတွေမှာဖွဲ့စည်းမဲ့ GMC ဖွဲ့စည်းဆိုင်ရာကိစ္စတွေကိုလည်းဆွေးနွေးကြကြပါတယ်။ဒီနေ့ကျင်းပတဲ့အစည်းအဝေးကို GMCU အဖွဲ့ဝင်တမရတော်ကိုစလဲတွေအဖြစ်ရဲ့တိုင်းသားလက်နက်ကိုင်အဖွဲ့ကိုစလဲတွေနဲ့88မျိုးဆက်ငင်းကြေးနဲ့ပွင့်လင်းလူအဖွဲ့စည်းတို့ကတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။